ဂျိုမားဂျိုမားဆိုတာသမီးဖြူတွေဖြစ်တာသမီးဖြူတွေကစားကြတာမိန်းကလေးငယ်လေးတွေကစားကြတာနိုင်ငံတိုင်းမှာဖြစ်နေတာတော့မပြောတာတရုတ်မှာလည်းဖြစ်နေမှာမပြောတာမပွေလင်းတာမပြောရတာတော်တန်တိတ်လောက်ထားတာပွေလင်းတဲ့နိုင်ငံတွေမှာကြတော့ဒီကလေးငယ်တွေဒီကလေးတွေကဂျိုမားကစားတာက73 74 56မှာကစားကြတာအဲ့ဒီအချိန်မှာကလေးငယ်တွေဒီရုပ်ပိုင်းဆိုင်ရာအနှောက်ယှက်တွေခံရတယ်ပြောချင်တာကလိမ်ပိုင်းဆိုင်ရာနှောက်ယှက်မှုတွေခံရတယ်အဲ့ဒီလိမ်ပိုင်းဆိုင်ရာနှောက်ယှက်မှုတွေခံရတာမှနောက်ဆုံးကလေးငယ်တွေကကွန်ပလိန်လုပ်တယ်သူတို့အဖွဲ့အစည်းပေါ့အမေရိကန်နိုင်ငံ US ဂျိုမားအဖွဲ့ချုပ်ကိုလုပ်တယ်ဒါမှကျွန်တော်ကြိုးပြောထားပြီးသားတော့အဲ့လိုပြောတော့မင်းတို့ကအရင်ဆိုင်နိုင်ငံလားမလုံးနဲ့နိုင်ငံတိုင်းဖြစ်နေတာမပြောတာပဲရှိတာဒါပြောလို့သိတာအဲ့တော့အဲ့ဒီအကြောင်းပြတော့သူတို့ကစုံစမ်းမယ်ဆိုပြီးတော့ဖုံးပြီးတယ်အဲ့ရနေတဲ့ဆင်းမှာ FBI ကိုတိုင်တယ် Federal Bureau Investigation မြန်မာနိုင်ငံမှာဆိုရင်တော့စတော့လုံးပေါ့သူဒီမို့လဲ CID ပေါ့ FBI ကိုတိုင်တယ် FBI ကလည်းအဲ့ဒါကိုဖုံးပြီးထားတယ်အဲ့အနေမှာအဲ့ဒီကျူးလွန်တဲ့လူကလည်းအဲ့ဒီအသင်းရဲ့ဆရာဝန်အသင်းတော့နိုင်ငံတော်အသင်း US ဂျိုမားအသင်းရဲ့ဆရာဝန်ကိုတိုင်ဖြစ်တော့နောက်ဆုံးလူကြီးတွေကဖုံးပြီးတလူလူနဲ့စုံစမ်းနေတလူလူနဲ့ဟိုလူလူလောက်တယ်လေဒီလူလူလောက်တာနဲ့အဲ့အနေမှာတခါ FBI ကိုတိုင်တယ် FBI ကလည်းဟိုလူလူဒီလူလူဖြစ်ပြီးမှအဲ့ဒီဆရာဝန်ပြန်ခန့်တယ်ပြီးမှ2016ကတော့အဖမ်းခံလိုက်ရတာပေါ့အဲ့ဒါနဲ့ပတ်သက်ပြီးမနေ့ကလွတ်တော်ဂျာနာပွဲမှာကန်ကန်ရှင်ကလင်းငယ်များကထွက်ဆိုတယ်ပြီးတော့ FBI အကြီးအကဲကထွက်ဆိုတာလေးကိုကျွန်တော်မျှဝေပေးခြင်းတာကလင်းငယ်များကပြောတာကသူတို့တိုင်တယ်သူတို့ပြောတယ်သူတို့အားလုံးနှီးပါခံစားရတယ်ဒါပေမဲ့လူကြီးတွေကဘာပြောလဲစုံစမ်းပေးမယ်သတင်းစာရှင်းလင်းပွဲတွေလုပ်တယ်ပြီးတော့စုံစမ်းတဲ့လူတွေရဲ့အချက်လက်တွေအပြင်မထွက်အောင်လိုက်ပိတ်တယ်တချို့တွေအလုပ်ဖြုတ်ပြစ်တယ်ပြောချင်တာကကဘာဖုံးပြီးတယ်အဲ့ဒါနဲ့ FBI ကိုတိုင်တယ် FBI နဲ့တခါလာရင်စုံစမ်းတယ်စုံစမ်းတယ်စုံစမ်းတယ်ပြီးတော့ဟိုဘက်ကလူကြီးများနဲ့ပေါင်းပြီးတော့ဖုံးပြီးလိုက်တယ်အရေးမကြီးအောင်ဆောင်တယ်ဒါကြောင့်သူတို့နင့်နာတဲ့ကလေးတွေကယနေ့ထိအမှန်တရားကိုမရသေးဘူးတဲ့အခုတို့လွှတ်တော်ကကြားနာပေးတဲ့အတွက်ယေရှုတင်ပါတယ်တဲ့သူတို့ကိုကြိုက်တာမေးသူတို့ဖြေပါမေးတဲ့အဲ့ဒါနဲ့ FBI အကြီးကြီးလက်ရှိအကြီးအကဲကစပြောတာ ਨੇ သူတို့ FBI ကအခုလိုပြက်ရွက်ပြက်ရင်းခဲ့တဲ့ခွတ်တဲ့သူအနှူးအညွန့်တောင်းပန်ပါတယ်အပြည့်အဝတောင်းပန်ပါတယ်သူတို့ဌာနကမှားပါတယ်ဆိုတာကိုလည်းတောင်းပန်ပါတယ်တဲ့လွတ်တော်ကြားနာပွဲမှာနော်ကျွန်တော်တို့သွားကျင်နေတာယာသောဒီမိုကရေစီဒါမျိုးကိုလိုချင်တာပွင့်လင်းမြင်သာမှုရှိရမယ်ပြက်ပြက်သားသားပြောရမှာအမှန်ကိုအမှန်တိုင်းပြောရရမှာအဲ့တော့အမှသူပြောပါတဲ့စကားတစ်ခုကိုကျွန်တော်မျှဝေပေးခြင်းတာငါတို့ FBI ဆိုတာငါတို့ဒီဘိုးတော့ဖက်ဒရယ်ပေါ့ဖက်ဒရယ်ထောက်လန်းရေးဆိုတာအပြစ်မှုကျူးလွန်ခံရတဲ့သူများကိုကာကွယ်ပေးဖို့သူတို့ဒီစိတ်တန်ရာတတ်တာအောင်အမှန်တိုင်းစုံစမ်းစစ်ဆေးပေးဖို့အဒီအကြီးဆုံးဒီအဒီဗစ်တင်လို့ခေါ်သောအကျူးလွန်ခံရသူများကိုကာကွယ်ပေးဖို့ငါတို့ရဲ့ကျင့်ဝတ်ပဲတဲ့အဲ့ဒီကျင့်ဝတ်ကိုငါတို့တဲ့ငါတို့အဖွဲ့အစည်းကတချို့သောသူများရဲ့တာဝန်မချေမှုနဲ့အခုလိုဖြစ်တဲ့အတွက်ငါအနှူးအညွန့်တောင်းပန်ပါတယ်တဲ့လွတ်တော်နဲ့တကွခံစားရသောကလင်းငယ်များနဲ့မိဘများကလင်းငယ်ဆိုတာဂျန်စီတွေပဲရှိသေးတယ်ဂျန်စီတွေတော့ငယ်ဦးမှာ73 56ပေါ့အဲ့ဒီချိန်ကအခုကြတော့သူတို့ကတော့ကမ္ဘာချန်ပီယံတွေဖြစ်ပြီးတော့18 19 20 21တွေပေါ့တောင်းပန်ပါလေအဲ့ဒါကျွန်တော်တို့သွားခြင်းတော့တာယာသောဒီမိုကရေစီအဲ့မှာသူထပ်ပြောရတယ်ခဏတော့ကလေးငယ်တွေကပြောတယ်လူတကြီးတွေကတာဝန်ယူတယ်တာဝန်ယူတယ် accountability ရှိတယ်ပြောပြီးတကယ်တမ်းကြတော့အကုန်လုံးဖုံးပြထားကြတယ်လုံးဝလုံးဝမတားဆီးနိုင်ဘူးစေဇူးနေနဲ့ချီပြီးဒီဂျွန်မာကလင်းတမီးတွေအားလုံးအကုန်လုံးအကျူးလွန်ခံရတာအနည်းနဲ့အများအကျူးလွန်ခံနေရတာလူတိုင်းအကုန်လုံးဗစ်တင်နေဖြစ်နေတာတဲ့
အလူဒီအားလုံးကလည်းနိုင်ငံတော်ချွေစိတ်ဆုရှင်နေနိုင်ငံကုန်ဆောင်နေအဲ့ဒါနိုင်ငံတော်ကပြက်ကွက်နေတာအဲ့ဒီချိန်မှာ FBI ကလည်းစောစောကတောင်းပန်သွားတယ်သူတို့ဆက်လက်ပြီးစုံစမ်းစစ်ဆေးမယ်ပေါ့ပြောချင်တာကလွတ်တော်ဆိုတာဒါမျိုးကိစ္စကိုလုပ်ရတာနောက်ဆုံးဖြစ်လာတဲ့အခါမှာဥပဒေရေးရာထုတ်တဲ့သူများနိုင်ငံတော်ကိုထိန်းချုပ်တဲ့နေရာမှာဒီလိုကိစ္စမျိုးကိုကြားနာပြီးတော့လူသိရှင်ကြားပြောတာကလေးတွေကလည်းလူသိရှင်ကြားလာပြောတာအဲ့ဒီကလေးတွေအားလုံးဒီကဘာကျော်တွေကြီးပဲအကုန်လုံးဆွေတစိတ်ဆယ်စုချင်းနေအစု20တွေဟိုကောင်မလေးတယောက်ဆိုရင်တကဘာလုံးမှာသူဆွေတစိတ်ပေါင်းစုတစိတ်ပေါင်း120တောင်ရထားပြီသားတကယ်တည်းကျနာမည်ကြီးကလေးတွေတို့တော့နိုင်ငံတော်ကမကာကွယ်ပေးနိုင်ဘူးနိုင်ငံတော်မှာရှိတဲ့တာဝန်ရှိတဲ့သူများအဖွဲ့အစည်းများကမကာကွယ်ပေးနိုင်ဘူးဆိုပြီးတော့ယနေ့လို27ရာစုကြီးမှာတော့အမေရိကန်နိုင်ငံလိုဒီမိုကရေစီနိုင်ငံတလောက်ပွင့်လင်းတဲ့နိုင်ငံမှာတော့ဖြစ်နေတော့မယ်လူသားအဲ့တော့အဲ့ဒီလူသားဝါဒဖြစ်တဲ့အတွက်အဲ့ဒီလူသားတွေကနေပြီးတော့ဦးစားပေးတဲ့စနစ်ဖြစ်တဲ့ယခုလိုအမှန်တိုင်းထုတ်ပြောတဲ့အခါမှာအမှန်တိုင်းဖြစ်လာပြီးဥပဒေအရပြုပြင်ထိန်းချုပ်မှုတွေကိုပေးတာဒါကြောင့်လွတ်လပ်စွာ freedom of expression နဲ့အေးလွတ်လပ်စွာပြောဆိုမှုကိုကာကွယ်ပေးထားတဲ့ဥပဒေများနဲ့ယခုလိုလွတ်တော်များကနေပြီးတော့စုံစမ်းစစ်ဆေးပြီးမှသာလေအမားကိုအမှန်လို့အဲ့ဒီအမှန်ကနေပို့ပြီးအမှန်ဖြစ်အောင်လို့အဲ့လိုကျွလွန်တဲ့လူများကိုအေးအေးယူ impunity မရှိဘူးအမှန် FBI ကြီးကလည်းပြောသွားတယ်ကျွလွန်တဲ့လူအကုန်လုံးကိုအေးအေးယူမှာထုံးနီလကောင်းမယ်မှားခဲ့တဲ့လူတွေအကုန်လုံးလည်းအလုပ်တွေဖြုတ်ရမှာပြောချင်တာကပြီးတော့ခံစားခဲ့ရတဲ့တမိပြိုတွေသူ့ရဲ့မိဘတွေအမေတွေအားလုံးကိုလည်းအနှူးညော့လှက်လိုက်လဲလဲတောင်းပန်ပါတယ်တဲ့ဆိုလိုချင်တာကစနစ်ဆိုတာဒီလိုမျိုးပွင့်လင်းမြင်တာမဟုတ်ဘူးအလကားပြောထားတာမဟုတ်ဘူး freedom of expression ကိုအလကားခွင့်ပြုထားတာမဟုတ်ဘူးစနစ်ရဲ့အခြေခံဒီ freedom of expression ဆိုတာလူသားဖြစ်တဲ့အတွက်အမေရိကန်နိုင်ငံလိုနိုင်ငံမျိုးမှာတောင်လူသားဖြစ်တဲ့အတွက်ဂျိုသားမဟုတ်တဲ့အတွက်လူတိုင်းဒီဘလောက်ပဲစနစ်ရကောင်းကောင်းအမားကျူးလွန်တဲ့လူကရှိကိုရှိနေမှာအဲ့ဒီလူသားတွေကနေတဆင့်ရာစမှုကျူးလွန်ခြင်းတဲ့လူတွေယောက်ျားသားဖြစ်တဲ့အတွက်မိန်းကလေးတွေကိုအခုလိုအာသာပြေလှုပ်ရှင်တဲ့လူတွေကရှိကိုရှိနေတာဖြစ်တဲ့အတွက်ဒီလိုစနစ်တွေကနေဒီလိုပွင့်လင်းမြင်တာမှုကနေဒါလောက်ပြောနေတာကိုလေခိုးလေးတွေကျော်ဖြစ်နေပြီးတော့ပြောနေတာကိုလေအနာပိုင်များကအစင်းစင်ဖုံးပြထားတဲ့အချိန်မှာနောက်ဆုံးအဆင့်နိုင်ငံတော်အဆင့်လွှတ်တော်အဆင့်တွေကိုရောက်လာပြီးကြားနာမှုတွေဖြစ်လာတာပြောချင်တာကလူသားကိုကြည့်ပြီးလူသားတွေရဲ့ခံစားမှုတွေတကယ်ခံစားရတဲ့ victim တွေရဲ့ခံစားမှုကိုအမှန်တကယ်စုံစမ်းစစ်ဆေးသောစနစ်အဲ့ဒီစနစ်ကနေမှတဆင့်ပြည်သူတွေကိုချပြပြီးအမှားအမှန်ကိုပြည်သူများကဆုံးဖြတ်ပေးသောစနစ်ကိုတွားတာအဲ့လိုမျိုးစနစ်ကနေတဆင့်မှလူသားတွေကိုအခြေခံတဲ့လူချင်းလူတိုင်းကိုစောက်လျှောက်သောစနစ်လူတယောက်တယောက်ကိုကြီးနိုင်ငင်းနှိမ့်ဆက်ခြင်းမှာကင်းဝေးကြရအောင်ပြုလုပ်ပြီးတော့စနစ်ဆိုတာဒီကနေအခြေခံပြီးသွားတာပြောချင်တာကလူသားတိုင်းနိုင်ငံသားတိုင်းနိုင်ငံသားတိုင်းရာကိုဒန်းတူဆက်ဆံပြီးသောစနစ်မှန်ပါတယ်အသင်ချမ်းသာရင်ကျမကြီးအာမခံပုဂ္ဂလိကကျမကြီးအာမခံဝယ်အသိအသိပုဂ္ဂလိကဈေးကမှာဈေးခံလေရတယ်အဲ့ဒါဘာပြဿနာမှမရှိဘူးသို့တော့အခြေခံလူတိုင်းအနှိမ့်ဆုံးရပဲအခွင့်အရေးကတော့လူတိုင်းဈေးရင်ကိုရခွင့်ရှိရမယ်ဆရာဝန်ရခွင့်ရှိရမယ်ဈေးတွေလည်းကရခွင့်ရှိရမယ်ကျမကြီးစောက်ရွှတ်ခွင့်ရှိရမယ်တစ်နှစ်တစ်ခါအနည်းဆုံးဒုတိယမဟုတ်6လတစ်ခါအနည်းဆုံးသွေးတွေစစ်ဆေးခွင့်ကျမကြီးစစ်ဆေးခွင့် medical check up လုပ်ခွင့်အကုန်လုံးရရမယ်အခွင့်ရေးအခြေခံဟုတ်ပါတယ်အသင်မှာအသင်ရှာတယ်အသင်ချမ်းသာတယ်အဲ့ဒီတွေအသင်ရတဲ့ပုံကတိကစီရင်သွားအသင်ရတဲ့ဒေါ်လာ300ပဲပြီဒေါ်လာ300ပဲပြီဒေါ်လာ300ပဲပြီအသင်ကိစ္စတို့တော့နိုင်ငံသူနိုင်ငံသားများကတော့ဒန်းတူရမယ်အခွင့်ရေးမျိုးကိုဖန်တီးထားသောစနစ်အဲ့ဒီစနစ်ကလည်းအနောက်တိုင်းရဲ့ကျိမှုမဟုတ်ဘူးအနောက်တိုင်းရဲ့အယူဝါဒမဟုတ်ဘူးလူသားဆန်သောလူသားများကအုပ်ချုပ်သောလူသားဆန်တဲ့နိုင်ငံရေးသမားများနဲ့အုပ်ချုပ်သူများနဲ့ပြည်သူပြည်သားများပညာရှင်များကတီးထွင်ကြံဆထားတဲ့စနစ်